နွေဦးတော်လန်ရေးကနေပေါ်ပေါက်လာတဲ့လက်ရှိတော်လန်ရေးမှာစစ်ရေးတပ်ပေါင်းစုကိုဖွဲ့စည်းကစစ်ရေးအရာရှေ့ကိုရောက်နေကြပြီဖြစ်ပေမဲ့နိုင်ငံရေးအရာဆွေးနွေးမှုတွေကနေကွေးနေသေးတယ်လို့လူပောင်တစ်ဒီမိုကရက်တစ်ပါတီရဲ့တွဲဖက်အထွေထွေအတွင်းရေးမှူးဒေါ်နင်းနင်းမွေးကအခုလိုမျိုးပြောပါတယ်ကျောင်းနိုင်ငံမှာလက်ရှိအခြေအနေမှာပေါ့နော်စီရေးကရှိလို့ရမယ်ဒါသူတို့စီရေးမဟာမိတ်အသေးလေးပဲရှိသေးတယ်ဒီချက်ပုံပြီးကြီးတဲ့မဟာမိတ်စီရေးမဟာမိတ်အကြီးစီရေးတပ်ပေါင်းကြီးတိဆောက်နိုင်တယ်ဆိုလို့ရှိရင်ဒီချက်ပုံပြီးအမွှေးတွေရမှာဖြစ်တယ်သို့တော်လည်းပဲဒီလိုစီရေးရှေ့တန်းရောက်လာတဲ့တပြိုင်တည်းထဲမှာပဲနိုင်ငံကြီးတပ်ပေါင်းစုလည်းရှိဖို့လိုအပ်လာတယ်ကျွန်တော်တို့ဂျားတိုင်းမှာရှိတယ်အစုအဖွဲ့တွေဂျားတိုင်းမှာပေါ့နော်သဘောတူညီချက်တွေညှိနှိုင်းမှုတွေခရီးကပ်ဝတ်တွေနိုင်ငံကြီးသဘောတူညီချက်တွေအခုချိန်မှာမင်းများဆန်ဆန်လုံနိုင်ကြဖို့တော့လိုနေပြီလို့ယူဆပါတယ်။ဒါပေမဲ့လုံနိုင်တဲ့အပိုင်းမှာတော့နှီးကွေးနေတာကိုတော့ကျွန်တော်တို့တွေ့ရတယ်။ဒါကဒေါ်လာရေးကိုရှေ့ကျစေမယ့်အချက်လည်းဖြစ်တယ်လို့ကျွန်မကတော့အဲ့လိုမြင်ပါတယ်ရှင့်။နောက်တစ်ဖက်မှာကြည့်မယ်ဆိုရင်လည်းဥပမာဒီလက်နက်ကင်ဒေါ်လာနေတဲ့ဥပမာအာနေမီအငင်းပွားမှုတွေဖြစ်တယ်၊တိုက်ပွဲတွေပြန်ဖြစ်နေတယ်ဒီလိုအနေအထားမျိုးတွေပြီးရင်ဟိုပါပေါ့ဒီဥတီချက်ရီမန်းချက်နိုင်ငံရေးသဘောထားတွေတစ်ထပ်တည်းမကြဘူး။ခုနလိုပဲရှမ်းမြောက်တိုက်ပွဲတွေမြို့တိုင်တိုက်ပွဲတွေနဲ့အတူဥပမာဒါကချင်ဒေသလားရှမ်းဒေသလားအဲဘယ်သူပိုင်တယ်လဲဆိုတော့ပိုင်ဆိုင်မှုဟိုမြေကြီးပိုင်ဆိုင်မှုကလည်းဒါနိုင်ငံရေးအာဏာပဲဖြစ်တယ်ပေါ့နော်ဆိုတော့ဒီနိုင်ငံရေးအာဏာကိုအဲဘယ်လိုပဲဖြစ်ဖြစ်ဟိုလူနေရတဲ့အနေအထားမျိုးတွေရှိတဲ့ခါကျတော့အမ်ဒီတိုင်းနာတွေအခုဖြစ်နေတဲ့အနေအထားတွေကရောတကယ်ပဲဖက်ဒရယ်ပြည်ထောင်စုတည်ဆောက်လို့ရပါမလားတိုင်းသားကောင်းဆောင်တွေလိုလားတဲ့အာဏာခွဲဝေရေးကိုအကောင့်ထည့်ဖော်ဖို့ဆိုရင်ပြည်နယ်တွေမှာအချုပ်ချာအာဏာပိုင်ဖက်ဒရယ်စနစ်ကိုကျင့်သုံးရမှာဖြစ်ပြီးဖွဲ့စည်းပုံအခြေခံဥပဒေမှာထည့်သွင်းပြဋ္ဌာန်းပေးဖို့လိုအပ်ပါတယ်ဥပဒေစိုးရိမ်အခြေခံနေလောလောဆယ်မှာဂျာကာလာဖွဲ့စည်းပုံအခြေခံဥပဒေများနဲ့ရှာရတော့ဖွဲ့စည်းပုံမရှိဘဲဘယ်လိုတော့ရှာအဲ့ဒါအခုလောလောဆယ်2020ရွေးကောက်ပွဲမှာရွေးချယ်တင်မြှောက်ခြင်းခံထားရတဲ့တော်တော်ကိုယ်စားလှယ်ကြီးများရဲ့ပြဿနာပဲအဲ့တော့ဖွဲ့ဂျာကာလာဖွဲ့စည်းပုံအခြေခံဥပဒေကိုဘာကြောင့်အခုတည်းကမတက်သေးတာလဲအဲ့ဒါတို့ကဟိုသိပါတယ်ပဲအဲ့တော့ဖွဲ့စည်းပုံမရှိဘဲလွတ်တော်ခေါ်လို့မရဘာနဲ့ဘာကိုတုံးပြီးတော့ခင်ဗျာဥပဒေပြုမှာလဲအကူကမရှိတော့ဖွဲ့စည်းပုံအခြေခံဥပဒေရှိတော့မှအဲ့ဒီဖွဲ့စည်းပုံအခြေခံဥပဒေဆိုတာအစိုးရရဲ့ခွင့်အာဏာကိုကန့်တတ်ပြီးတော့လူထုရဲ့အခြေခံအခွင့်အရေးတွေကိုပြတာနေဒါဖွဲ့စည်းပုံအခြေခံဥပဒေအထူးရချက်ပဲအဲ့တော့လူထုရဲ့အခြေခံအခွင့်အရေးတွေကဘာတွေလဲလို့မေးဖွဲ့စည်းပုံကပြောစရာမရှိအဲ့တော့ဖွဲ့စည်းပုံမကင်ဘဲနဲ့လွတ်တော်ခေါ်ကြတယ်ဆိုတာလူထုအခွင့်အရေးကိုညှင်းပယ်တာပဲတဟာအစိုးရအာဏာကိုအကန့်အသတ်မရှိကျင့်သုံးခြင်းလို့ပဲဖြစ်တာကြောင့်ဘလို့မှလက်တွေ့မှာလဲပတ်လို့မရဘူးလို့ဆိုပါရယ်အဲ့တော့ပြည်နယ်ရေးနဲ့ဖယ်ဒရယ်ဂျာထဲမှာပြဿနာဖြစ်လာရင်ဖွဲ့စည်းပုံမရှိဘူးဆိုတော့ဘာနဲ့ရှင်းမလဲတရားလွတ်တော်ချုပ်ကလည်းအခုတည်ရှိမနေသေးဘူးအရင်ကလို့တရားရုံးတွေဖွဲ့တော်မှန်ပါရဲ့သို့သော်အဲ့တရားရုံးတွေဟာလူထုတွေအချင်းဂျာထဲမှာဖြစ်တဲ့ပြဿနာလောက်ကိုပဲရှင်းနေအောင်မယ်ဆိုရင်ဘလို့လို့ဖက်ဒရယ်ပြောင်းတိဆောက်တော့မလဲအဲ့ဖက်ဒရယ်ဘူမှာရှိနေတဲ့ဥချွေအာနာပဲအနေနဲ့ပြည်နယ်အဆင့်ဥချွေအာနာပဲအနေနဲ့ပြဿနာတက်လာရင်အချင်းချင်းအပြန်လာလက်နဲ့ကင်ပြီးတိုက်ကြအောင်မလားဟောပြည်နယ်ဒီခုနဲ့တခုကြားထဲမှာရောနိုင်ငံကြီးပြဿနာတက်လာရင်အချင်းချင်းပြန်လာလက်နဲ့ကင်တိုက်ကြရင်းနဲ့ပဲမြန်မာနိုင်ငံကြီးကအလုံးစုံပြတ်တုံးတော့မှာလားအစိုးရရဲ့အခွင့်အာဏာကိုကန့်သက်ပြီးလူထုရဲ့အခြေခံအခွင့်အရေးတွေကိုအာမခံနိုင်တဲ့ဖက်ဒရယ်စနစ်ကိုအကောင့်ထဲမဖော်နိုင်သေးသရွေ့ပမာနဲ့တိုင်းသားတွေအကြားပေါင်းစည်းရေးမျှော်မှန်းချက်တွေဟာအလံဝင်းနေသေးပဲလားကျွန်တော်တို့အခုຫນွေဦးတော်လိုင်းရေးမှာပါဘယ်ဖွဲ့ပဲဖြစ်ဖြစ်ပြန်ကြည့်လိုက်ရင်ကျွန်တော်တို့ကတကယ်ကိုအင်တိုက်အတိုက်ဖက်ဒရယ်ဒီမိုကရေစီပြည်ထောင်စုတည်ဆောက်ခြင်းတဲ့လူနဲ့ချက်ချင်းပြောရင်တော့လူမျိုးယူဝါဒနဲ့တပိထောင်စနစ်နဲ့လှုပ်ချင်တဲ့လူကရှိသေးတယ်လို့ဦးလေးသူပဲမြင်တယ်။ကျတော့သားသက်ကအလောက်ကြီးအရှိနေတယ်။သားသက်ကအလောက်တော့မကဘူး။သားသက်ကအလောက်တော့ရှိတယ်လို့ဦးလေးကဒီလိုပဲသုံးသပ်မိတယ်။တကယ်လို့အဲ့လိုမျိုးမရှိဘူးဆိုရင်ကျွန်တော်တလောက်ကြာနေပြီပဲနင်းနေကြော။ဒါဆိုရင်ကျွန်တော်တို့ကအဲ့ဒီမှာကဘယ်လိုပဲဖြစ်တိုင်းသားတန်းသူရင်းမရှိဘူးဆိုရင်ပြီးတွင်းရှိဆက်ဖြစ်မှာပဲ။